ရန်ကုန်မူဆက်ခီးစဉ်အတွက်ခီးသည်သွားရောက်မှုဟာပုံမှန်ထက်ရောကျသွားတယ်လို့ပြောပါရယ်။ခင်းနှင်းဖြူစိုးကပြောပို့ထားတာဖြစ်ပါရယ်။မီလာ၁၉ရက်နေ့ကရန်ကုန်မူဆယ်ပြေးဆွဲနေတဲ့မြန်မာလာထွန်ခီးတဲ့တင်ရင်ကိုကုတ်ခိုင်မူဆယ်ကြနန်းဖန်ကခုံမုံအနီမှာခီးတဲ့တွေကို KIO လက်နက်ကင်ဖွဲ့တစ်ခုကမှတ်ပုံတင်ချစ်ဆေးမယ်ဆိုပြီးကားပေါ်ကဆင်ခိုင်ခဲ့ကခီးတဲ့ကားကိုမီးရှို့လိုက်တာကြောင့်အဲ့ဒီလန်ကိုခီးသွားတယ်ရော့ကျသွားခဲ့ပါတယ်။ဒီအပိုင်းလေးတော့ခီးတဲ့တွေအကျိစားဖြစ်ပြီးတဲ့နောက်ပိုင်းမှာခီးတဲ့လေးတော်တော်များများရော့သွားတယ်ဗျကျွန်တော်တို့ခုဖြစ်ရမတိုင်ခင်ကတော့ဒီလမ်းကြောင်းဟာပုံမှန်ဟေးတဲ့တွေနဲ့ပုံမှန်လမ်းကြောင်းတစ်ခုဖြစ်ခဲ့ပြီးအခုလိုကိစ္စမျိုးတွေလည်းတစ်ခါမှမဖြစ်ခဲ့ဘူးဘူးလို့ဒီခီးလမ်းကိုပြေးဆွဲနေကြကားမောင်းသူတွေကလည်းပြောပါတယ်။ဒါပဲကျန်တဲ့ရက်တွေမှာတော့ဘာသာမှမကြောက်ဘူးအားလုံးအေးအေးဆေးဖြောင်းပြူပါအခုဖြစ်စဉ်အတွင်းလူထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ပေမဲ့ခီးသွားတွေရဲ့ခီးဆောင်အိတ်နဲ့လူ3000ပစ္စည်းတွေမီးလောင်ပျက်စီးဆုံးရှုံးခဲ့ရပါတယ်။ရင်ကိုမိရှုပ်ပြီးရင်မောင်းထံကိုပေးပို့ခဲ့တဲ့ဆာမှာတော့တက်ဆိုင်ရာကာကြီးကွန်းများမူဆယ်ကုတ်ခိုင်ပြည်တော်စုကားလမ်းမကြီးမှာပြေးဆွဲနေတဲ့ကားရိတ်အနေနဲ့ KIO ကုတ်ခိုင်ခရိုင်အမှတ်9တရင်မှာ22တိုင်ထမ်းဆောင်လျက်ရှိတဲ့အခွန်တွေကိုထမ်းဆောင်ခြင်းမပြုပါကမေလ18ရက်နေ့ကစပြီးအရေးယူသွားမည်ဖြစ်ကြောင်းသတိပေးလိုက်သည်လို့ရေးသားထားပြီးစက်ကြီးကောက်ခံတောင်းဆိုထားကြောင်းလူမှုကွန်ရက်တွေမှာဖော်ပြထားပါတယ်။ကျွန်မခင်းင်းဖြစ်ဆိုပါ